2025ထွေထွေရွေးကောက်ပွဲမှာမဲဆင်းမန်ကန်မို့ရှေ့ပြေးစီမံချက်ဖြစ်နေရန်ကုန်တိုင်းချင်းနဲ့ပချင်းပြည်နယ်ကမြို့နယ်၃ခုမှာမဲဆန္ဒရှင်စီရင်ဖြည့်သွင်းပြုစုမှုစမ်းသပ်လုပ်ခဲ့ပါတယ်။မဲဆန္ဒရှင်စီရင်ဖြည့်သွင်းရေးဘာရီလိုအပ်ချက်တွေရှိနေသေးလဲ။2030နဲ့2012ရွေးကောက်ပွဲတွေမှာမဲဆင်းတိကျမှုမရှိသလိုအခုလည်းရှေ့ပြေးစီရင်မှာနာမည်နဲ့မပုံတွင်နံပါတ်တွေမာရွင့်နေဆဲဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ရဲ့မဲဆန္ဒရှင်ဖြည့်သွင်းခြင်းရှေ့ပြေးစီမံချက်လေ့လာနေတဲ့ New Myanmar Foundation ကဩဂတ်26ရက်နေ့မှာပြောဆိုလိုက်ပါတယ်။အလုံနဲ့တိသိမ်မြို့နယ်တွေမှာတွားရောက်လေ့လာထားတဲ့ရှေ့ပြေးစီမံချက်အပေါ်အစီရင်ခံစာကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ထံတင်ပြသွားမှာဖြစ်သလိုအရက်ဖက်အဖွဲ့အစည်းတွေရဲ့အကြံပေးမှုတွေကိုလက်တွေ့အကောင့်ထဲပေါ်သလားဆိုတာကတော့ရွေးကောက်ပွဲကျင်းပတဲ့အခါမှာသိနိုင်မယ်လို့ပြောပါတယ်။2025မှာပုံမှန်ကောင်းမွန်တဲ့မဲဆင်းရလက်တစ်ခုဖြစ်လာဖို့အတွက်ကိုကျမတို့ကဒီဝါဝင်းပြီးတော့ပံ့ပိုးမယ်ဆိုတဲ့ယူရင်ချက်နဲ့ပဲပါဝင်ခဲ့တဲ့အတွက်ကြောင့်မလို့ကျမတို့ကဒီအစီသဘောဆောင်တဲ့အကြံပြုချက်တွေကိုပေါ့နော်ကျမတို့တို့ဒီဝါယူရွေးကောက်ပွဲကော်မရှင်ကတော့ပြဖို့တော့မရှိပါဘူး။လာမယ့်ရွေးကောက်ပွဲကော်မရှင်အနေနဲ့အရင်ရွေးကောက်ပွဲတွေကလိုကြိုတင်မဲကိုလက်နက်ပုံးဖြစ်မတုံးမဲလူတိုင်းကြားရနေရကနေမဲပေးခွင့်ရှိအောင်လုပ်ပေးဖို့လိုတယ်လို့ဦးတန့်စင်ကဆိုပါတယ်။ကြိုတင်မဲကိုလက်နက်ပုံးဖြစ်နဲ့မတုံးမဲနဲ့ကြိုတင်မဲဆိုတဲ့အရာကိုတော့ဖျောက်ပြီးတော့သူကြရနေရမှာမဲပေးခွင့်ရှိတယ်ဆိုတော့ဖြစ်ဆိုချက်မျိုးပြင်ဆင်မှုမျိုးလုပ်လို့ရှိတယ်အင်မတန်ကောင်းပါလိမ့်မယ်ဒါကျွန်တော်မီဒီယာအများကြီးရှင်းပါတယ်ကျွန်တော်ပြောပါမယ်မဲဆန္ဒရှင်စည်ရင်သွင်းတဲ့ရှေ့ပြေးစီမံချက်ကိုရန်ကုန်တိုင်းအလုံးမြို့နယ်ချင်းပြည်နယ်ကတီးသိမ်မြို့နယ်နဲ့ကချင်ပြည်နယ်ကမြစ်ကြီးနားမြို့နယ်တွေမှာပြီးခဲ့တဲ့မေလ21ရက်နေ့ကစတင်ပြုစုခဲ့တာဖြစ်ပါတယ်ဒီမဲဆင်းသွင်းတာကိုလေ့လာတဲ့ New Myanmar Foundation ကအလုံးနဲ့တီးသိမ်တဲ့မြို့နယ်ကိုပဲလေ့လာခဲ့ပြီးအလုံးအနဝရိတ်တာကစစ်တပ်မိသားစုဝင်တွေရဲ့မဲဆင်းတောင်းခံတဲ့အခါတပ်မူးကအချိန်မီပူးပေါင်းဆောင်ရွက်တာအားနည်းလို့မရခဲ့ဘူးလို့မမြနန္ဒာကပြောပါတယ်မဲဆင်းတောင်းနေပေါ့နော်ဒီအနဝရိတ်တာကဒီတောင်းဝင်ရှိသူပေါ့နော်တောင်းဝင်ရှိသူတောင်းတဲ့အခါမှာသူမဲဆင်းကကျွန်တော်ကဂျွန်လိုင်းဟိုပါပေါ့ဆယ်ရက်နေ့ကတ်ရမှာပေါ့နော်ဒါဆိုအဲ့ဒီကတ်ဖို့အချိန်မှာဒီမဲဆင်းကမရလာဘူးပေါ့နော်မရလာတဲ့အကြောင်းလို့ဆိုတော့မထည့်လိုက်ရအောင်ပေါ့လေမဲဆင်းအမမဲဆင်းနေကြတယ်ပေါ့အဲ့ဒါမျိုးကျွန်တော်တို့တည်တယ်ဆိုတော့အဓိကတော့ဗာလဲဆိုတော့ကျွန်တော်တို့ဖြစ်နေတာနောက်ကအများဆိုလို့ရှင်ပို့ကြုံပြီးတော့ပေါ့တောင်းဖို့ပေါ့နော်အခုကလည်းဒါကလည်းတို့အချိန်ကလည်းညံနေပါလေဆိုတော့အချိန်နေသွားတဲ့အခါကျတော့တို့အချိန်ကြီးဟိုကစီးနေပါလိမ့်မရှိတာလားအဲဒါမှမဟုတ်လို့ရှင်ပဲခင်းထွက်နေတာဘာကြောင့်လဲဆိုတော့ကျွန်တော်တို့မသိရဘူးပေါ့နော်ဒါပေမဲ့ဒီမဲဆင်းကတ်ရမယ်အချိန်ကတော့မကတ်နိုင်သေးဘူးပေါ့ဒီအနဝိတာကမဲဆင်းလာမယ့်ရွေးကောက်ပွဲတွေကအထိုက်လျောက်မြတ်တာနိုင်ကြရှိပြီးဒုက္ခတွေကျူးကျော်တွေယာယီတကောင်ဆင်းဧည့်ဆင်းတဲ့နေထိုင်သူတွေဘလို့မဲပေးခွင့်ရှိမလဲဆိုတဲ့အခြေအနေကစိုးရိမ်မှုကောင်းတယ်လို့ပြောပါတယ်